မင်္ဂလာပါရှင်ရန်ကုန်ခေတ်တက်ကနေပြန်လည်ကြိုးစုံလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းအကြောင်းကတော့အောင်စီအစစ်ကြောင်းတွင်စစ်မှုထမ်းဥပဒေပြင်ခေါ်ထားသည့်စစ်သားတပ်များပါဝင်နေဟုစစ်ရေးသတင်းရင်းမြစ်တချို့ပြောတဲ့အကြောင်းကိုတင်ဆက်ပေးပါမယ်ဒေါနာတောင်ပေါ်မှာတိုက်ပွဲပြင်းထန်နေသည့်စစ်ကောင်စီရဲ့အောင်စီအစစ်ကြောင်းတွင်စစ်မှုထမ်းဥပဒေပြင်ခေါ်ယူစုဆောင်ထားသောအပတ်စဉ်တည်းတနက်စင်းလူငယ်များပါဝင်ပြီးစစ်ကြောင်းကိုဆွန့်ခွာထွက်ပြေးမှုများရှိနေတယ်လို့ကရင်စစ်ရေးသတင်းရင်းမြစ်ကပြောပါတယ်စစ်မှုထမ်းဥပဒေကအပတ်စဉ်တက်တန်းဆင်းထားတဲ့ကလေးတွေလည်းပါတယ်အပတ်စဉ်တက်ကကလေးတွေလည်းခြေတန်းကိုလွတ်တယ်အခုကဘယ်လိုပြောရမလဲဆိုတော့သူတို့ကတော့နိုင်ငံတော်အစင်းစစ်စင်ရေးလို့သတ်မှတ်ထားတော့မညာမတာတိုးချဲ့နေတဲ့သဘောရှိတာပေါ့ဟုကရင်စစ်ရေးသတင်းရင်းမြစ်ကပြောပါတယ်အေဘီလဒုတိယပတ်မှာစ၍မြရီတို့စစ်ကူပို့ရန်စူးစမ်းနေသည့်အောင်စီရစစ်ကြောင်းမှစစ်မှုထမ်းမဏိယဥပဒေဖြင့်ခေါ်ယူစုဆောင်ထားသောအပတ်စဉ်တက်တန်းဆင်းသူများအပါအဝင်စစ်ကောင်စီတပ်သားများမှတော်လှန်ရေးတပ်ဖွဲ့များကဖျက်တောက်တိုက်ခိုက်မှုကြောင့်ထိခိုက်ဒေဆုံးမှုများနေ၍စခန်းဆုံးခွာထွက်ပြေးမှုများဖြစ်ပေါ်နေတယ်လို့သိရပါတယ်ကလေးတွေကထွက်ပြေးခြင်းနဲ့ပြေးလို့မတက်ဘူးလေနေမြေကံမဟုတ်တော့တချို့ဆိုရင်ပြေးလို့ရှိရင်တက်စီပဲပြန်ပြန်ရောက်သွားတယ်လို့ပြောတယ်ဟုကရင်စစ်ရေးသတင်းရင်းမြစ်ကပြောပါတယ်မေလ၄ရက်ညနေကလည်းအောင်စီအစစ်ကြောင်းမှာစကားခါဆက်နဲ့လက်အောက်ခဲခမရ230မှာစစ်ကောင်စီတပ်သား3ဦးလက်နက်နဲ့အတူအလင်းဝင်လာကြောင်းတောင်ပိုင်းတိုင်းအမှတ်38ဗျူဟာလက်အောက်ခံကြောင်းဖြူစစ်ကြောင်းမှဒုစစ်ကြောင်းမှုဗမှုကျော်ဟင်းကပြောပါရယ်စစ်ကောင်စီအောင်စီအစစ်ကြောင်းမှစစ်ကောင်စီတပ်သားများဟာရခိုင်ကလည်းအလင်းဝင်ရောက်လာရင်ချိတ်ဆက်မှုများရှိခဲ့တယ်လို့ဗမှုကျော်ဟင်းကရှင်းပြပါရယ်စစ်မှုထမ်းဥပဒေကတပ်သားတက်တွေပါတယ်လို့ပြောလို့ရမယ်ပါတယ်လို့လည်းကြားတယ်အလင်းဝင်မှုချိတ်တာနှစ်ခါရှိပြီးကျွန်တော်တို့စောင့်ကြိုတာမှချိတ်ဆက်မှုလွဲနေတာလို့ဗမှုကပြောပါရယ်အောင်စီအစစ်ကြောင်းတွင်စစ်သားတွေစုဆောင်းခံရသူများပါဝင်မှုအခြေအနေတေဆုံးမှုအခြေအနေထွက်ပြေးအလင်းဝင်သူအခြေအနေများကိုတရင်ဌာနကဆက်လက်စုံစမ်းနေဆဲဖြစ်ပါသည်စစ်ကောင်စီကမှစစ်မှုမထမ်းမနေရဥပဒေဖြင့်စစ်သားတွေများရရှိရန်ဖိအားပေးခေါ်ယူစုဆောင်းရမှာရှေ့တန်းသူချက်ချင်းထွက်ရမည်မဟုတ်ကြောင်းမိမိတို့တာဝန်ထမ်းလိုသောဒေသများတွင်သာသွားရမည်ဖြစ်ကြောင်းစသဖြင့်ပြောကြားစုဆောင်းခဲ့ပါသည်စစ်ကောင်စီတရင်ထုတ်ပြန်ရေးအဖွဲ့ကောင်းဆောင်ဗိုလ်ချုပ်စောမင်းထွန်းကပြည်သူ့စစ်မှုထမ်းဥပဒေဆောင်ရွက်တဲ့နေရာမှာအားလုံးချင်းချောက်ခံနေရတာကဒီနေ့ပဲတနက်ကင်ပြီးဒီနေ့ပဲရှေ့တန်းထွက်ရမလို့ပြောနေကြတယ်မဟုတ်ပါဘူးကျွန်တော်တို့ professional စစ်သားတယောက် professional နိုင်ငံတော်ကာကွယ်ရေးတာဝန်ထမ်းဆောင်တဲ့သူတွေလို့စစ်ပညာနိုင်ငံတော်ကကာကွယ်ရေးပညာကိုအပြည့်အဝသင်ကြားပြီးမှတာဝန်ထမ်းဆောင်ရမှာဖြစ်ပါတယ်ဟု February 17ရက်ကပြောကြားခဲ့ပါတယ်တို့ပြင်စစ်သားတက်များစုဆောင်ပေးဝေတဲ့လက်ကမ်းစာဆောင်များလည်းစစ်မှုထမ်းဆောင်မိသူများအနေနဲ့စစ်တင်နဲ့တက်ရောက်ပြီးပါကမိမိတို့ဆန္ဒရှိရာဒေသများမှာတာဝန်ထမ်းဆောင်ရမည်ဟုဖော်ပြထားပါတယ်တို့ကြောင့်အောင်စီအစစ်ကြောင်းတွင်စစ်သားတက်စုဆောင်ထားတဲ့ပထမဆုံးတုတ်တနန်းစင်းများပါဝင်နေပြီးတိုက်ခိုက်စေသည်မှာတေးကြပါကစစ်ကောင်စီပြောကြားထားမှုများမှာလိမ့်လေခြင်းသာဖြစ်ကြောင်းထင်ရှားသောဥပမာဖြစ်လာမည်ဖြစ်ပါတယ်စစ်မှုထမ်းတင်တဲ့အပတ်စဉ်တက်ကိုနိုင်ငံတော်ရှိစစ်တနန်းကြောင်းများမှာပြီးခဲ့တဲ့ ABC ရက်ကတင်နန်းစာတင်ဖွင့်လှစ်လိုက်တယ်လို့စစ်ကောင်စီရဲ့ဝါဒဖြန့် channel များကအတည်ပြုထားပါတယ်စစ်ကောင်စီကမူလကတကြံပြီးမှတင်နန်းစာပေးမယ်ဆိုတော့လေလက်တွေမှာမလကုံပိုင်းမှာစစ်စစ်ရန်ဟုခေါ်ဆိုကပြန်မလို့ဖဲတင်နန်းပေးခဲ့ခြင်းဖြစ်ပါတယ်တင်နန်းသားအရေးအတွက်ကိုအတိအကျမထုတ်ပြန်ခဲ့တော့လေတင်နန်းအမတ်စဉ်တက်ကိုအင်အား 9,000 ဖြင့်စတင်မည်ဟုစစ်ကောင်စီကအတည်ပြုခဲ့ပါတယ်ထို့ပြင်ယခုကအပတ်စဉ်နှင့်စစ်တနန်းအတွက်ဖိအားပေးခြင်းအတမခေါ်ယူမှုပင်စတင်နေပြီဖြစ်ပါတယ်စစ်မှုထမ်းဥပဒေခေါ်ဆောင်ခံရသူများအားကျွမ်းကျင်မှုအလိုက်တာဝန်ယူရမည်ဟုစစ်ကောင်စီကပြောထားတော်လဲလက်ရှိမှာခေါ်ဆောင်ခံရသူအလုံးရှေ့တန်းစစ်မြေနယ်ပြင်သို့အတင်းပို့ဆောင်ခံနေရတယ်လို့တော်လှန်ရေးရဲဘော်များကပြောပါတယ်တို့ပြင်အောင်စီအစစ်ကြောင်းမှာ AB ဒုတိယပတ်ကလေးကဖအံမော်လမြိုင်မြို့များမှာစတင်ထွက်ခွာလာခြင်းဖြစ်ပါတယ်မလကုံမှာခေါ်ယူပြီး AB လမှာတနန်းပေးက AB ဒုတိယပတ်မှာဆောက်၍အပြင်းထန်တိုက်ပွဲဖြစ်နေသောဒေါနာတောင်ရှိတန်းကိုတနန်းစင်းစစ်သားများဆစ်လွတ်ထားပါက၎င်းတို့တနန်းဗနေရကြာတက်ခရသည်ဆိုသည်မှာလဲမိကုံထုတ်စရာဖြစ်နေပါတယ်ဗိုလ်ချုပ်ဇော်မင်းထွန်းကမှစစ်ပညာအပြည့်အဝသင်ကြားပြီးမှဆစ်လွတ်မည်ဟုပြောထားသောကြောင့်ဖြစ်ပါတယ်စစ်ကောင်စီရဲ့ထုတ်ပြန်ချက်အရအသက်18နှစ်ပြည့်ပြီသူအမျိုးသမီးအမျိုးသားတိုင်းကိုနှစ်နှစ်စစ်မှုထမ်းရန်ဆင့်ခေါ်နိုင်ပြီးတိုင်းပြည်အရေးကိုအခြေအနေဆိုပါကတိုင်းပြည်အရေးပေါ်အခြေအနေဆိုပါက9နှစ်ထိ၎င်းတို့လိုတလိုခိုင်းစေနိုင်သည်ဟုဆိုပါတယ်ထို့သောတချို့ဒေသများမှာမလကရေကမင်းနိုင်၍ခေါ်ဆောင်ခြင်းခီးသွွားသူတို့အားအတင်းအဓမ္မခေါ်ဆောင်ခြင်းစသည်လို့ရှိခဲ့ပါတယ်ဒေသတချို့မှာယခုနှစ်ပိုင်းကစ၍အစည်းအဝေးစစ်ခြင်းခီးသွွားလာများကိုမတင်ကားဟုဆိုကဖမ်းဆီးရင်ခြေရော်များကိုချင်းချောက်ခွဲတမ်းဖြင့်လူတောင်းရင်ပြည်သူစစ်ဖြင့်အဓမ္မဖမ်းဆီးခေါ်ဆောင်ခြင်းများရှိခဲ့ပါတယ်အောင်စရာစစ်ကြောင်းဟာလက်ရှိမှာဒေါနာတောင်မော်ရှိဒေါနော်ရီတကုံအကျော်ကိုရောက်ရှိနေပြီးဒေါ်လန်ရင်တက်များကပိတ်ဆို့ဖြတ်တောက်တိုက်ခိုက်၍စစ်သားများသေဆုံးဒဏ်ရာရမှုရှိနေတယ်လို့သတင်းရင်းမြစ်တို့ကပြောပါတယ်ဒေါ်လန်ရီပူပေါင်းတက်များရဲ့တိုက်ခိုက်မှုကြောင့်အထိနာနေတဲ့အောင်စရာစစ်ကြောင်းဟာခြေရွာများသို့လက်နက်ကြီးများပစ်ခတ်နေတယ်လို့ကရင်စစ်ရေးသတင်းရင်းမြစ်ကပြောပါရယ်။တ
တိုက်ပွဲဖြစ်တဲ့စေမိုင်လာဝေးတဲ့ရွာတွေကိုဟောင်းဝေစာတို့အမြောက်တုံးနဲ့ပြစ်နေတာတိုက်ပွဲဖြစ်တာကတနေရာပေါ့တိုက်ပွဲနဲ့စေမိုင်လာဝေးတဲ့ရွာတွေကိုစကားစကားပြစ်နေတာကော့ဂရိတ်ကနေပြစ်နေတာဟုလကောင်းကပြောပါတယ်စစ်ကောင်စီကနိုင်ငံတော်အစဉ်စစ်စင်ရေးဟုကြေညာထားတဲ့အောင်စရာစစ်ကြောင်းဟာတမ အခုလက်ရှိကတော့တော်လိုင်းရေးပူပေါင်းတက်တွေကောင်းကောင်းထိန်းချုပ်ထားနိုင်တဲ့သဘောရှိတယ်သူတို့ကအင်အားတအားများတော့ရင်ရှိတော့ကြည့်ရမှာပေါ့နော်လို့စေအခြေအနေကြည့်ရတာကဟိုဘက်စစ်ကောင်စီတပ်ကအထိကိအကြဆုံးတော်တော်များတယ်အင်အားကထပ်ပြီးပို့ပြီးရင်ပို့ဆိုတော့ဒီဘက်မျိုးတွေဒေတာမှသာစစ်ရှုံးသွားရင်သူတို့စစ်ကောင်စီတပ်ကကုန်ပြီလေဟုကရင်စစ်ရေးသတင်းရှင်မြစ်ကပြောကြားကြောင်းသိရှိရပါတယ် ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ BGS အွန်လိုင်းလုပ်ငန်းနိုင်ငံသားသားတွေထွက်ခွာဖို့ကြီးညာချက်နောက်ွယ်ဆိုတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ကရင်နယ်ခြားဆောင်တဲ့ BGS ရဲ့မြောက်ရီစီကံထိန်းသိမ်းရေးရုံးကနေမြောက်ရီတဝိုက်မှာအွန်လိုင်းလုပ်ငန်းလုပ်နေကြတဲ့နိုင်ငံသားသားတွေအားလုံးကိုလာရလန်းအတိုင်းယခုမေလတရက်ကစပြီးအောက်တိုဘာလ9ရက်နောက်ဆုံးထားထွက်ခွာပေးရမယ်လို့သတိပေးချက်ထုတ
ဒီကနေ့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 
ချိုးမြတ်ရရှိနေတာကတော့မုံမူကြီးစောချစ်သူကောင်းဆောင်နဲ့ BGF တစ်ဖြစ်လဲ KNA အဖွဲ့ဖြစ်ပါတယ်စောချစ်သူဟာရွှေကုတ်ကုံမြို့ကိုအပိုင်စားရရှိထားသူလည်းဖြစ်ပါတယ်သူရဲ့ရပိုင်ခွင့်ဟာတစ်နှစ်ကိုဒေါ်လာ1,200နီးပါးရှိတယ်လို့ဆိုပါတယ်BGF ဆိုတာကစစ်ကောင်စီတပ်အောက်မှာရှိတဲ့တပ်ဖွဲ့ဖြစ်တာကြောင့်ရွှေကုတ်ကိုစီမံကိန်းကအကျိုးမြတ်တွေကိုစောချစ်သူဟာမြန်မာစစ်ကောင်းဆောင်တွေကိုဝေစုခွဲပေးရတယ်လို့လည်းဆိုကြပါတယ်ရွှေကုတ်ကိုရှင်းကျင်တာဘယ်သူလဲတရုတ်ကြားဖြန့်လင်းလည်မှုတွေကိုအထူးကအများဆုံးခံနေရတာကတရုတ်နိုင်ငံသားတွေနဲ့တရုတ်လူမျိုးတွေဖြစ်ပါတယ်ဒါကြောင့်တရုတ်အစိုးရဟာသူ့ရဲ့ပြည်သူလူထုအတွက်ဒီလုပ်ငန်းတွေကိုလိုက်လံရှင်းလင်းနေတာဖြစ်ပြီးမြန်မာပြည်ရှမ်းမြောက်မှာရှိတဲ့တရုတ်ကြားဖြန့်ရှင်းလင်းရေးကိုမြန်မာတိုင်းရင်းသားအဖွဲ့တွေပါဝင်ပြီးအပြင်းထန်ဆောင်ရွက်ခဲ့တာဖြစ်ပါတယ်မြန်မာနိုင်ငံကကြားဖြတ်လုပ်ငန်းရှင်တွေရှင်းလင်းရေးစစ်ကောင်စီကိုဟိုးအရင်ကတည်းကတရုတ်ကတွန်းအားပေးခဲ့ပေမယ့်စစ်ကောင်စီကပြက်ပြက်သားသားမလုပ်ခဲ့တဲ့အတွက်မြန်မာစစ်ကောင်ဆောင်တွေပေါ်တရုတ်ဘက်ကစိတ်ပြက်မှုတွေရှိခဲ့ပြီးရှမ်းမြောက်တိုင်းရင်းသားတွေရဲ့စစ်ကောင်စီပေါ်တိုက်ခိုက်မှုကိုတစုံတရာအားပေးထောက်ခံခဲ့တဲ့ဆိုတဲ့သုံးသပ်မှုတွေလည်းရှိနေတာဖြစ်ပါတယ်ဘုံမူကြီးစောချစ်သူအတွက်ရွေးချယ်ရမယ့်ခလုတ်ကတော့ရွှေကုတ်ကိုပဲလားမြောက်ရီလားဆိုတာဖြစ်ပြီးစစ်ကောင်စီအတွက်ကတော့ရွှေကုတ်ကိုရှင်းလင်းရေးခလုတ်ကိုမဖြစ်မနေရွေးချယ်ရမှာဖြစ်ပါတယ်တကယ်လို့များစစ်ကောင်စီအနေနဲ့ရွှေကုတ်ကိုခလုတ်ကိုအမိရမကင်နိုင်ရင်အရင်ရှမ်းမြောက်တင်ငန်းစာလို့မြောက်ပိုင်းညီနောင်တွေဟာတရုတ်ရဲ့အားပေးထောက်ခံမှုနဲ့နေပြည်တော်ထိစစ်ဆင်ရေးဝင်ရောက်လာနိုင်ခြင်းရှိတယ်လို့သုံးသပ်ထားကြပါတယ်မတ်ချက်စစ်ကောင်စီအောင်စင်ရစစ်စင်ရေးစစ်ကြောင်းဒေါနာတောင်ကိုဖျက်ချော်နိုင်ရေးဟာလေဘုံမူကြီးစောချစ်သူအပေါ်မှာမိတီနေတယ်လို့လည်းဆိုကြကြောင်းသိရှိရပါတယ်